ကိုယ့်ရဲ့ပျော်ရွှင်မှုတွေကိုတခြားလူတွေဆီကနေပြီးတော့မတောင်းတပါနဲ့ကိုယ့်ရဲ့ဘဝကိုကိုယ်တိုင်ဖန်တီးပါကိုယ်တိုင်တိဆောက်ပါဒီကိုယ့်ရဲ့အတွေးတွေဖြတ်သန်းနေရတဲ့နေ့စဉ်ဘဝတွေရဲ့မှာသူများတွေရဲ့လွှမ်းမိုးမှုတွေကိုအရင်ကြီးအဝင်မခံပါနဲ့။ဘာကြောင့်လဲဆိုလို့ရှိရင်သူများတွေရဲ့အတွေးတွေဟာကျွန်တော်တို့အရင်ကြီးလွှမ်းမိုးလာတဲ့အခါမှာမပျော်ရွှင်မှုတွေနဲ့အထီးကျန်ဆန်မှုတွေဖြစ်လာတတ်တယ်။ဒါကြောင့်မလို့ကျွန်တော်တို့ရဲ့ daily life ထဲမှာဆိုလို့ရှိရင်သူများရဲ့လွှမ်းမိုးမှုတွေကိုအဝင်မခံပါနဲ့။နောက်တစ်ခုအနေနဲ့ကျွန်တော်မိတ်ဆက်ပေးချင်တာကပုံမှန်ပဲဆိုလို့ရှိရင်ကျွန်တော်ဒီ motivation video တွေနဲ့ဒါ speech တွေကိုပြောရဲရေးတာတွေများပါတယ်။အခုတော့ဒီ page လေးကိုကျွန်တော်က technology ဘက်ကို transform လုပ်သွားမှာဖြစ်တဲ့အတွက်ကျွန်တော်ဒီ video လေးနဲ့စပြီးတော့နှုတ်ခွန်းဆက်သလိုက်ပါတယ်။အားလုံးကျေးဇူးများတင်ပါတယ်။ကျွန်တော်မြင်းမင်းလူပါ။ Button Online Learning Platform ရဲ့ founder တူဦးပဲဖြစ်ပါတယ်။